လောကမှာတဲ့ကြောက်เสียအကောင်းဆုံးဘေးတစ်ခုရှိတယ်အဲ့ဒီတစ်ခုကသူ့ထက်ဆိုးဝါးတဲ့သူ့ထက်ယုံမာတဲ့သူ့ထက်ကြောက်เสียကောင်းတဲ့အန္တရာယ်ကြီးတဲ့ဘေးမရှိဘူးတဲ့အဲ့ဒီဘေးကဘာလဲဆိုတော့ကဲခင်ဗျားတို့ဘာကြောက်ကြလဲခင်ဗျားတို့ဘဝမှာအကြောက်ဆုံးကဘာလဲကိုစီရှိနေရမယ်နော်အဖြေတစ်ခုစီကိုယ်စင်ကမြတ်စွာဘုရားပြောတဲ့ဘေးကိုပြောမှာမြတ်စွာဘုရားဆိုတာတော့အနိုင်မဲ့အတုမရှိအရှင်မြတ်ကြီးအဲ့တော့ဒီအရှင်မြတ်ကြီးပြောတဲ့စကားကတော့ဦးဇင်းတို့တော်ကောင်းတို့အတွက်တသွေမတိတ်လိုက်နာကျင့်သုံးပြီးတော့မှတ်သားရမယ်အရာတွေပေါ့သို့တော့ဒါလေးကိုမပြောခင်ကိုတော်ကောင်းတို့ဘဝတွေမှာကိုယ်တိုင်ဘာကိုတကယ်ကြောက်နေသလဲကိုယ်တိုင်ဖြစ်ချင်နေတာကဘာလဲနော်တချို့ကအခုဒီလိုမေးခွန်းမေးရင်ဖြေစရာမရှိဘူးနော်တိတ်ပြီးတော့ထွေထူးထူးမခံစားမိပါဘူးဗျာဘာကြောက်လာရည်ရလို့လည်းမရှိဘူးဘာဖြစ်ချင်လာရည်ရလို့လည်းမရှိဘူးအဲ့ဒါဘာလဲဆိုတော့တိတ်တော့ကိုအထင်ကြီးမနေနဲ့မောဟများတဲ့လူတဲ့ဗါတဲ့တွေ့ဝေမိုက်မဲနေတဲ့ပုဂ္ဂိုလ်ဘဝရဲ့ရည်မှန်းချက်ပန်းနိုင်ဆိုတာလည်းမရှိဘူးနောက်ဘဝတစ်ခုဖြစ်လာရင်ဘဝဆိုတာအန္တရာယ်တွေနဲ့ရောပြောင်းနေတဲ့နော်ခန္ဓာတန်တရားအစဉ်ကိုဒါဘဝပြောတာအဲ့တော့ဘဝဘယ်ဘဝပဲရောက်ဘဝတိုင်းမှာအန္တရာယ်ဆိုတာရှိတယ်အဲ့တော့အဲ့ဒီအန္တရာယ်ကိုသတိမမူမိပဲနဲ့ဘာမှသိထွေထူးမကြောက်လာပါဘူးဖေဟာဆိုရင်ဒါဟာဒီပုဂ္ဂိုလ်ဒီပညာရှိလို့လားမရှိလို့လားသတိပညာမရှိလို့ဆိုတဲ့အဖြေမထွက်ဘူးလားအဲ့တော့ဦးဇင်းကဘာလို့ဒီလိုတွေမေးရတယ်လဲဆိုတော့တရားလူရပြောသွားတာမြတ်စွာဘုရားကကြောက်စရာရောကောင်းဆုံးဘေးကဒီဘေးတဲ့ဟေးဩနာပြီးသွားရောထဲဝင်ကိုနှလုံးသားတွေကိုစူးစူးနှစ်မရောက်ရင်အဲ့ဒီတရားဟောရနာရတာအကျိုးရှိတယ်လို့ပြောလို့မရဘူးဒါမှမဟုတ်ကိုယ်ပိုင်ဆုံးဖြတ်ချက်ကိုအရင်မေးကြည့်တာဘာအကြောက်ဆုံးလဲဟုတ်ပြီနော်အဲ့ဥပမာဆိုလို့ရှိရင်ဒီလိုတရားမသိရမှအကြောက်ဆုံးဘုရားဒီလိုတော့အကုသိုလ်ဖြစ်မှအကြောက်ဆုံးဘုရားဟုတ်လားဦးဇင်းတို့ဆိုဦးဇင်းဆိုရင်ကြောက်တာတွေအများကြီးပဲနော်အပြင်ပန်းမှာတော့ဘယ်သူမှမကြောက်ဘူးဒါပေမဲ့စိတ်ထဲမှာကြောက်နေတာတွေအများကြီးပဲမာရီကြောက်တော့နော်အကုသိုလ်ဖြစ်မှလည်းအလွန်ကြောက်တယ်စိတ်ထဲကနေယုံညံ့တဲ့အတွေးတွေတွေးမိမှအဘိဇ္ဇာပွားမိမှဗျာပါဒပွားမိမှသိကြောက်တယ်နှုတ်ကနေယုံညံ့တဲ့စကားတွေပြောမိမှဘာလို့ဆိုဦးစင်းကစိတ်အမတန်ခက်ထန်တဲ့ပုဂ္ဂိုလ်ဒါတော်တော်လျှော့ထားတာစိတ်အမတန်ခက်ထန်တယ်ဆိုကြမ်းတမ်းတယ်ပေါ့အတိတ်ကကုသိုလ်ကနဲခဲ့ပုံရပါတယ်ဘုံကနဲတဲ့လူဆိုတော့စိတ်ကကြမ်းတမ်းတယ်နှုံညံ့မှုမရှိဘူးနော်ပြီးတော့မှမှားသွားပြီငါပညာရှိဆိုရင်သူတို့ကိုဖြောင်းဖြားပြေးပြစ်ဒီလိုဆိုရင်ဒါမကောင်းဘူးကွာဒါအပြစ်ရှိတယ်ကွာဒီလိုဆိုရင်တို့ကငါတို့လုပ်နေတဲ့အလုပ်တွေဆုံးရှုံးမယ်ကွာဒီလိုလေးလုပ်ကြရအောင်ကွာပညာရှိပြီးပြောလို့ရရဲ့တန်းနဲ့ငါဘာလို့ရိုင်းမိတာလဲကိုဦးဇင်းကကိုကံချမကိုကောင်းသတိထားမိတယ်ဘာလို့စိတ်မှာခက်ထန်ခြင်းကြမ်းတမ်းခြင်းရိုင်းဆိုင်ခြင်းဆိုတဲ့ဒီအတွင်းသဘောတွေကိုသိထားတယ်လို့ဆိုတော့ကိုဗရိတ်အောင်နေရတယ်ကြောက်လုံးလို့အာဟုသူတွေဖြစ်သွားမှကြောက်အဲ့တော့လောကမှာကြောက်စရာတွေအများကြီးမရှိဘူးလားရှိတယ်